Samsung A series phone တွေကလက်ရှိငွေဈေးတွေအရမှာတော့ကျွန်တော်တို့ဘယ်တော့မှအရင်တန်တယ်လို့မခံစားရတဲ့ series တွေမှာပါတယ်။ကောင်းတာတော့ကောင်းတယ်နော်။ပုံမှန် mid range တွေပုံမှန် entry တွေအဲ့ဒါတွေထက် brand ကြီးဖြစ်တာနဲ့အလျောက်သူ့ဟာနဲ့သူကောင်းကွက်လေးတွေရှိတယ်။ဒီနေ့ကျွန်တော် full review လုပ်ပေးမယ် Samsung Galaxy A15 ကရော9သိန်းဝန်းကျင်မှာဆိုရင်ဘယ်လိုနေမလဲ။အဲ့ဒါကိုချက်ကြည့်လိုက်အောင်။ကျောဘက်ကဒီဇိုင်းကို Samsung ကသူ့ရဲ့ signature လို့တောင်ဖြစ်လာတဲ့ vertical camera design ကိုပဲသုံးထားတယ်။ဒါမျိုးလောက်တာရဲ့အားသာချက်ကနောက်ကျောဘက် design ကိုကြည့်လိုက်တာနဲ့ Samsung phone ဆိုတာတွားပြီးတော့သိတာပဲ။ဒါပေမဲ့ဘာ model လဲဆိုတာကိုတော့ရုပ်တရက်တော့ခွဲရတော့ခတ်သွားစီတာပေါ့။တစ်ဖက်ကပြန်လှည့်စဉ်းစားလိုက်ရင်လည်းကောင်းတာ။ဒီ A15 မှာသုံးထားတာသူက plastic bag plastic frame ပဲ။ထုံးစံတိုင်းပဲplastic bag plastic frame ဆိုပေမဲ့လည်းရမ်းကြီးတော့ကန်ရတာတော့ချိမဖြစ်ဘူး။ဖုန်းရဲ့ညာဘက်ချမ်းမှာလက်ထဲမှာကန်ရတာအဆင်ပြေအောင်လို့အခုလိုမျိုးနည်းနည်းလေးခြိုက်ပေးထားတာမျိုးရှိတယ်။သူ flat frame နဲ့မို့လို့ကန်ရတာ boxy ဖြစ်တဲ့ဘက်ကိုတော့ရောက်တယ်။ A14 မှာတော့က 9.1mm လောက် acetone ကြီးထူတာ။အဲ့ဒီကနေပြီးတော့အခု 8.4mm ဆိုတော့မဆိုးဘူးပေါ့နော်ပါကြသွားတယ်ပေါ့။ဒါပေမဲ့သူ့ရဲ့ဈေးနှုန်းတူတခြား mid range phone တွေနဲ့ရှင်လိုက်မယ်ဆိုရင်တော့ 8.4mm ဆိုတာထူတဲ့ထဲမှာတော့ပါနေတော့မယ်။သူ့ရဲ့လေးချိန်ကလည်း 200g ရှိမယ်။ဆိုတော့ဖုန်းကကန်ကြည့်ရလို့ရှိရင်ထူထူလေးလေးနဲ့ရင်းကြီး premium မဆန်ဘူးဆိုတော့ပုံစံပေါ့နော်တိတ်ဈေးမကြီးဘူးဆိုတဲ့ပုံစံတော့ပေါက်တယ်ပြင်ဆင်စားကြည့်ရင်တကယ်လည်းဈေးမှမကြီးတာတခြား brand တွေနဲ့ရှင်လိုက်ရင်တော့ဟုတ်တယ်နည်းနည်းပိုဈေးများနေလိမ့်မယ်ဒါပေမဲ့ဒါဈေးကြီးတဲ့ model segment မဟုတ်ဘူးပြအဲ့ဒါကိုပြောချင်ပိုဆိုးတာတစ်ခုကသူကအရှေ့ဘက်က bezel နဲ့ချင်းနေနေရအထူကြီးတွေရယ်သူက water drop notch ကလည်းတော်တော်ကြီးကိုသိတာတယ်အဲ့ဒါကိုတော့ရန်ကြီးလက်ခံပေးလို့မရဘူးတချို့ budget phone တွေမှာတော့မှ bezel တွေချင်းတွေကဒီလောက်ကြီးထူတော့တာမဟုတ်ဒါ entry level ကိုပိုရောက်တဲ့ A15 မှာတင်ဖြစ်တာမဟုတ်ဘဲနဲ့နော်12သိန်းလောက်ပေးရတဲ့ A25 တို့ဘာလို့မှဖြစ်နေတာဆိုတော့Samsung အနေနဲ့ကဒီ design ဘိုင်းမှာတခြား competitor တွေဘာလုပ်နေလဲဆိုတာကိုတော့တစ်ချက်ပြန်ကြည့်ရင်တော့ကောင်းမှာပေါ့နော်ဥပမာအနေနဲ့ပြောမယ်ဆိုလို့ရှိရင် Honor X8B မှာဆိုလို့ရှိရင်6သိန်းခွဲလောက်ဆိုတဲ့ဈေးမှာပဲ pill shape punch hole တွေလို့ bezel ပပလေးတွေလို့ချင်းမရှိတော့တဲ့ design တွေလို့ရနေပြီအထူကလည်း 6.8mm ပဲရှိတော့တယ်ဆိုတော့ဒါမျိုးဖုန်းတွေနဲ့ရှင်လိုက်ရင် A15 ကတော်တော်လေးကို budget ဆန်တဲ့ဘက်ကိုပေါက်သွားရောအယောင်လေးတွေရဲ့လက်ရမထင်တဲ့ကြောဘက်က texture လေးတွေကတော့မဆိုးဘူးအဆင်ပြေတယ်အဒီဘက်ကရှေ့ဘက်ချမ်းကိုကြည့်လိုက်ရင်တော်တော်ရုပ်ဆိုးနေတာပဲSamsung ကလည်းအဲ့လိုလုပ်ထားတာအကြောင်းတော့ရှိတယ်။ဘာလို့လဲဆိုတော့သူတို့ထက်ဈေးမြင့်နဲ့ဈေးပိုများတယ်နော်။ A series မှာ5 series ပေါ့နော်။ A54 တို့ဘာလို့အဲ့လို level တွေနဲ့လည်းသူက segment ကလည်းခွဲရသေးတယ်။သူတို့ flagship တွေနဲ့မတူအောင်လည်းပုံစံလောက်ရသေးတယ်။ဆိုလိုချင်တာသူတို့ရဲ့ brand အတွင်းထဲမှာပဲသူကပိုင်းတွေခွဲထားရတယ်။မဟုတ်လို့ရှိရင်ဈေးကြီးတာကိုဘာသူကဝယ်တော့မှာလဲ။ဆိုတဲ့အခါကျတော့ Samsung ရဲ့ entry level mid range level တွေကနည်းနည်းပုံမှန်ထက်တခြားmarket ထဲကလုံးနေထက်ပိုဈေးကြီးနေတာထားပါတော့ speaker ကလည်း stereo မဟုတ်သေးဘူးသူ down firing mono speaker ပဲ 3.5mm jack ပါမယ် fingerprint scanner ကိုဘေးက power button မှာထည့်ပေးထားမယ် display က A14 မှာတော့တော်တော်လေးကိုစုပ်တယ်လို့ပြောလို့ရတဲ့ 60Hz PLS LCD သုံးတာ A15 မှာကျတော့ဘောင်ဝင်တန်းဝင် 90Hz 1080p Super AMOLED display ကိုပေါ့နော်အဲ့ဒီဘိုင်းကတော့အားရလာပြီအရောင်လေးစိုးတယ် viewing angle လေးတွေမိုက်တယ် true black ရမယ် auto brightness ထားလိုက်လို့ရှိရင်နေအောင်အောက်တက်မှာဆိုလို့ရှိရင်800 nits အထိ peak brightness ရမယ်ဆိုတော့ display ဘိုင်းမှာနာမည်ကြီးပြီးသားဖြစ်တဲ့ Samsung phone ကိုသုံးနေရတယ်ဆိုတဲ့ခံစားချက်ကတော့ရနေတော့မှာပဲ 90Hz ရလာတာကလည်းသုံးရတာမှာ 60Hz ဆက်ဆိုင်ရင် smooth ဖြစ်တဲ့လောက်တော့ပိုဖြစ်လာတယ်ဒါပေမဲ့ SoC ကကြတော့ MTK G99 နဲ့သုံးထားလို့လားဒါမှမဟုတ် One UI ကိုကပဲပုံမှန်ထက် resource heavy ပိုဖြစ်လို့လားတော့မသိဘူး90Hz နဲ့မှာပဲဆိုတော့တစ်ချက်မှာနည်းနည်းလေးထစ်ချင်ပြီးတော့ stutter လေးတွေဖြစ်ချင်တဲ့သဘောမျိုးရှိတယ်တခြား Snapdragon 680ကိုသုံးထားတဲ့တချို့ဖုန်းတွေမှာတော့ smooth မဖြစ်သလိုပဲဒါပေမဲ့ဒီဘိုင်းမှာလည်းမနစ်က A14 မှာတော့သုံးထားတဲ့ Helio G80 တက်ဆိုင်တော့အများကြီးတာတယ် benchmark တွေအရာနှစ်ဆနီးပါးတော့ပိုကောင်းလာတယ်ဆိုတော့ G99 ကပြောရရင် game တွေဘာတွေဆော့လို့လဲတော်တော်လေးအဆင်ပြေသေးတဲ့အနေအထားတစ်ခုမှရှိတယ်အခုပြထားတဲ့လောက် setting တွေနဲ့ဆော့လို့ရမယ်ဗျာတခြားဒီတရုတ်ဘက်ကဝင်တာမဟုတ်ဘဲနဲ့ official ဝင်တဲ့ဖုန်းတွေပေါ့နော်အဲ့ကောင်တွေရဲ့ဈေးဝန်းကျင်တွေမှာဒီတက်ပိုကောင်းတဲ့ SoC ကလည်းအများကြီးတော့မရှိလောက်ဘူး Snapdragon 680တို့695တို့အလွန်ဆုံးမှာ Dimensity 1080တို့နော်အဲ့လောက်တွေထဲကနေမှလာကြတာပေါ့နော်ဆိုတော့ဒီဘိုင်းကလည်း fair တော့ဖြစ်တဲ့လောက်တော့ဖြစ်လာပြီလို့ပြောလို့ရတယ်အရင်ကလောက်ကြီး Samsung ဖြစ်နေလို့ SoC ဒီ entry level မှာစုပ်တယ်ဆိုတာမျိုးအရင်တော့မဟုတ်တော့ဘူးဆိုတော့ okay UI အကြောင်းကိုပြောမယ်ပေါ့နော် One UI ကတော့ပြောမနေနဲ့သုံးရတာတော်တော်မိုက်တယ် stable ဖြစ်တဲ့ experience ကိုရတယ်ပြီးတော့ Samsung စီကနေပြီးတော့ A15 အတွက် major OS update ကိုလည်း၄ခုထိရမယ်အဲ့လိုသူတို့ promise ပေးထားတယ်ပါနော် security update တွေကိုတော့သူတို့9နှစ်ထိပေးမယ်ဒါကတခြား mid range တွေတခြား entry level တွေအဲ့ဒါနဲ့ရှင်းလိုက်လို့ရှိရင် brand ဘိုင်းမှာတော့ကွာ camera A14 နှုန်းကနေအတူတူပဲသူက50 megapixel f1.8 main camera
5 megapixel f2.2 ultra wide နဲ့2 megapixel macro ဆိုပြီးတော့3လုံးပါတယ် selfie ကတော့30 megapixel ပါမယ်စိုင်းရိုက်ကြည့်တာမှာတော့ဘာမှသိပ်ပြီးတော့များများဆက်ပြောစရာမရှိဘူးပုံမှန် mirror တွေမှာတွေ့နေကြ setup နဲ့ quality နဲ့ပဲအလင်းရောင်ကောင်းကောင်းရတဲ့နေရာမှာဆိုရင်ပုံကောင်းကောင်းထွက်မယ်နည်းနည်းမှောင်နေလို့ရှိရင် noise တွေဝင်တာနဲ့ focus တွေတိတ်မမိတာနဲ့အဲဒီကိစ္စမျိုးတွေများတယ်တခုကောင်းတာကအယောင်ကြီးစူးရဲနေပြီးတော့ saturated ဖြစ်နေတဲ့ပုံစံမျိုးတော့မဟုတ်ဘူး natural sensor ဘက်ကိုပို့သွားတယ် online shot ဘာညာအတွက် camera color မှန်ဖို့အတွက်အသင့်လိုအပ်တယ်ဆိုလို့ရှိရင်အဆင်ပြေနိုင်တယ်ဆိုတော့ test shot ရိုက်ထားတဲ့ပုံလေးတွေပဲတစ်ချက် show လိုက်ပါနော်Okay, battery ကကြတော့သူက A15 မှာလိုမျိုးပဲ 9000 mAh ထည့်ထားတယ်။တရက်တာကောင်းကောင်းလုံလောက်တယ်။လက်ရှိဖုန်းတော်တော်များများမှာပါတဲ့ standard ပဲပေါ့နော်။ fast charging အပိုင်းကိုလည်း A14 တုန်းက15 watt ထပ်တိတိတာပုံမြန်တယ်လို့ပြောလို့ရတယ်25 watt ကိုသုံးပေးတာ။အများကြီးပိုကောင်းတယ်။ဒါပေမဲ့ဒီဈေးမှာ25 watt ဆိုတဲ့ fast charging ကနှီးတော့နှီးနေတော့မယ်။25 watt ဖြစ်သွားလဲဘူးထဲမှာအရင်ကလိုမျိုး charger တော့ထည့်မပေးထားတော့ဘူး။ charger မှာပါတဲ့ကိစ္စ entry level အထိပါရောက်သွားပြီ။နော်ဆိုတော့ကဲအဆုံးသက်ပြောရမယ်ဆိုရင် Samsung A series ဆိုတာတကယ်တမ်းတော့ entry to mid range level ပဲမနစ်က A14 တုန်းက 4128GB version ကို 9,990,000 နဲ့ရောင်းတယ်ဒီနှစ် A15 မှာကျတော့ 8128ဖြစ်သွားပြီးတော့ဈေးက 9,500,000 လောက်ထိဖြစ်သွားတယ်ဆိုတော့ဈေးက lower mid range ဖုန်းတစ်လုံးအနေနဲ့ကတော့တော်တော်များတယ်လို့ပြောလို့ရသေးတယ် A14 ထက်ဈေးအများကြီးပိုကြီးသွားတာ SoC ပိုကောင်းလာတာရယ် display ကို PLS LCD မဟုတ်တော့ဘဲနဲ့ 90Hz AMOLED panel သုံးပေးထားတာရဲ့အကြောင်းဖြစ်လိမ့်မယ်Samsung ဆိုတဲ့ brand ရဲ့ OS update ကိုအကြာကြီးရတာရဲ့နဲ့ကိုအဲ့နှစ်ခုကိုမှတ်တယ်ဆိုလို့ရှိရင်One UI ဘာညာကိုကြိုက်တယ်ဆိုရင် A14 နဲ့ရှင်လိုက်ရင်ဒီ A15 ကအများကြီးပိုတန်အများကြီးပိုကောင်းလာတဲ့ဖုန်းဒါပေမဲ့ Samsung ဆိုတဲ့ brand ကိုမှတ်တာမဟုတ်ဘူးဆိုလို့ရှိရင်သူ့ထက်ပိုနေတဲ့ဈေးမှာတော့မှသူ့ထက် specs တွေ design တွေ build quality တွေအများကြီးပိုတာတဲ့ဖုန်းတွေရှိတယ်ဆိုတော့ဒီဖုန်းကဂျင်းလားဆိုတဲ့မေးခွန်းကိုဖြေရမယ်ဆိုရင်တော့အဲ့လောက်တော့မဟုတ်ဘူးဂျင်းဆိုတဲ့ level လောက်ထိတော့မဟုတ်ဘူးဒါပေမဲ့တခြားဖုန်းတွေနဲ့ရှင်လိုက်ရင်တော့ recommend ပေးလို့ကောင်းတယ်တန်တယ်ဆိုတဲ့နေရာရောက်မလာသေးဘူးတဖြည်းဖြည်းနဲ့တော့ပို့ပြီးတော့နီးစပ်လာပြီကျွန်တော်တော့အဲ့လိုမြင်တယ်ခမရတို့ရောဘယ်လိုမြင်လဲ A15 ကိုတန်လာတယ်လို့ထင်လားဘယ်သူတွေကင်နေတယ်လို့ထင်လဲဘယ်သူတွေမကင်သင့်ဘူးလို့ထင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းကုန်လာလို့ရပါတယ်နောက်နေ့မှတွေ့တော့